ဖေဖော်ဝါရီလ15ရက်နေ့ညနေ9နာရီဝန်းကျင်ချိန်ကရန်ကုန်မန္တလေးအမြင်လမ်းမကြီးမိုင်တိုင်ရမန်296မြင်းဆောင်6မိုင်မှာဒိုင်နာရင်တစည်းတိမ်မောက်မှုဖြစ်ပွားခဲ့တယ်လို့ပြည်သားရလူငယ်ပရိဒသင်းကတီးရပါတယ်။ရင်တိမ်မောက်မှုကြောင့်ရင်ပေါ်မှာကြား9ဦးနဲ့မာ9ဦးအနက်ကြား2ဦးမာ2ဦးတေဆုံးခဲ့တယ်လို့ပြည်သားရလူငယ်ပရိဒသင်းကကိုတူရလွင်ဦးကပြောပါတယ်။လူနာကအမျိုးသား2ယောက်အမျိုးသမီး4ယောက်တေဆုံးတာကအမျိုးသား1ယောက်အမျိုးသမီး2ယောက်ကျွန်တော်တို့လမ်းဆက်တာတော့9နာရီခွဲပေါ့ညနေ9နာရီခွဲတော့လမ်းဆက်တာဒီမှာတကားလေးကြီးထွက်သွားတယ်ဖြစ်ပြန်ရောက်တော့ကျွန်တော်တို့လည်းအသင်းနေဖြစ်တဲ့ကျွန်တော်ဝင်စင်းလူငယ်အသင်းပါမယ်ဆက်မြစ်တာအသင်းပါမယ်ပေါ့နော်ကျင်းနှသိန်းကဒီမှာတကားတစည်းစီရယ်နောက်ပြီးတော့ကျွန်တော်တို့အမြန်လမ်း192ကအဆုရတစည်းပါမယ်ပေါ့နော်ကား9စီးပေါ့လူနာက6 6ယောက်ဘော်ဒီ3ယောက်လူနာနဲ့ဘော်ဒီစုပေါင်း9ယောက်ပေါ့ကား9စီးနဲ့ကျွန်တော်မိလာပြည်သူစီရင်ကြီးကိုပို့ခဲ့ရင်တိမ်ပေါင်းမှုကြောင့်ရင်ပေါ်မှာလူ14ဦးအနက်ထိခိုက်ဒဏ်ရာရသူကြား3ဦးနဲ့မ6ဦးမှာဒဏ်ရာနည်းငယ်သာရရှိခဲ့ပြီးမ2ဦးမှာစိုးရင်ရပြီးမိတိလာပြည်သူစေယုံကြီးကိုပို့ဆောင်ပေးခဲ့ရတယ်လို့ဆိုပါတယ်။ရန်ကုန်မန္တလေးအမြန်လမ်းမကြီးကိုမောင်းနေနေကြတဲ့ရင်မောင်းတွေအနေနဲ့ရင်အနေရဲ့ကင်းရှင်းစေဖို့တတိထားမောင်းနေကြရန်တတိပေးချက်တွေထုတ်ပြန်ထားပြီးတက်မှတ်ကီလိုမီတာ100ရန်ကုန်မန္တလေးအမြန်လမ်းမကြီးကိုမောင်းနေနေကြတဲ့ရင်မောင်းတွေအနေနဲ့ရှင်ရနေရဲ့ကင်းရှင်းစေဖို့တတိထားမောင်းနေကြရန်တတိပေးချက်တွေထုတ်ပြန်ထားပြီးတက်မှတ်ကီလိုမီတာ100ထက်ကျော်မောင်းနေမှာကတန်ကြေးပေးဆောင်ရမှာပဲဖြစ်ပါတယ်ခင်ဗျာ။